မင်္ဂလာပါခင်ဗျာခုပတ်ဗီဒီယိုကလည်းထုံးစံအတိုင်းပဲကြည့်လို့အဆင်ပြေအောင်ဆိုပြီးတော့ခေါင်းစဉ်လိုက် chapter လေးတွေခွဲထားပေးပါတယ်ဗီဒီယိုခေါင်းစဉ်ရဲ့ညာဘက်အစွန်ဟာအောက်ကိုစိုက်နေတဲ့မြားလေးကိုနှိပ်လိုက်ရင် description ပေါ်လာမယ် description ထဲမှာ chapter လိုက်ခွဲထားပေးတာကိုတွေ့ရပါလိမ့်မယ်ကို့အတွက်အသုံးတည်းမဲ့ chapter ကိုရွေ့ရွေ့ပြီးတော့ကြည့်သွားလို့ရပါတယ်ဒါပေမဲ့အဲ့လိုကြည့်တာဗီဒီယိုတင်တဲ့သူအတွက်ကတော့မကောင်းပါဘူးအဲ့ဒါကြောင့်စိတ်ရှိရှိထားပြီးတော့ဒီဗီဒီယိုကိုအစားကနေအဆုံးအထိပဲကြည့်ပေးဖို့တောင်းဆိုပါတယ်ကျွန်တော်တို့ကသတင်း application နဲ့ဝင်သွားလိုက်ရင်သတင်းတစ်ပုဒ်ကို click လုပ်မယ်တက်လာတဲ့ကြော်ညာကိုကြည့်မယ်ပိတ်လိုက်မယ်အဲ့ဒါဆိုရင်တမတ်ရပါတယ်ဒါပေမဲ့အဲ့ဒီသတင်းတွေကနေအပြင်ကိုချက်ချင်းပြန်ထွက်မလာပါနဲ့သတင်းရဲ့အတိုအရှိပေါ်မှာမူတည်ပြီးတော့6စက္ကန့်9စက္ကန့်ရှိတဲ့သတင်းလေးဆိုရင်စက္ကန့်50တမိနစ်လောက်နေပေးပါပြီးတော့မှအပြင်ကိုပြန်ပြီးတော့ထွက်လာပါထွက်လာပြီးတဲ့အခါကျရင်ခုနတော့နှိပ်ခဲ့တဲ့သတင်းကိုပဲနောက်တစ်ခေါက်ထပ်နှိပ်တာမျိုးမလုပ်ပဲတခြားသတင်းအစ်စ်တပုတ်ကိုရွေးပါကြော်ညာကြည့်ပါ point ယူပါသတင်းအတူရှေ့ပေါ်မူတည်ပြီးတော့6စက္ကန့်9စက္ကန့်ကနေပြီးတော့တမိနစ်လောက်ကြာအောင်နေပေးပါပြီးမှပြန်ထွက်လာပါပြီးတော့မတူတဲ့သတင်းတပုတ်ကိုထပ်ပြီးတော့နှိပ်ပါဒီကအချက်ကတော့တနေရာနဲ့တခုတည်းတမျိုးတည်းဟိုပဲထက်ခါထက်ခါလုံနေတာစီးချက်မှန်မှန်လုံနေတာတွေကလူသားမဆန်ပဲစရုပ်ဆန်တယ်ကွန်ပျူတာဆန်တယ်လို့သတ်မှတ်တာပါအဲ့ဒါလို့သတ်မှတ်ခံရရင်တန်လျာအဝင်ခံရရင်ကြော်ညာရှင်တွေ Google တို့လို့ကြော်ညာကိုယ်စားလှယ်တွေကစပြီးရောရစ်ပါတော့သူတို့ဘက်ကကြည့်ရင်လည်းမမားပါဘူးဘာဖြစ်လို့လဲဆိုတော့လူအားတကယ်ကလစ်လုံနေတာမဟုတ်ပဲနဲ့software ကိုတုံးပြီးတော့ click လုပ်နေတာလည်းဖြစ်နိုင်လို့ပါအဲ့ဒီ software တွေကို auto clicker လို့ခေါ်ပါတယ်ဥပမာဒီ video ထဲမှာဆိုရင် auto clicker တုံးထားတဲ့ကလေးလေးဟာသူ click နှိပ်ချင်တဲ့နေရာကိုတစ်ချက်အရာပေးလိုက်အောင်ပဲအဲ့လိုပေးလိုက်ပြီးဆိုရင် auto clicker software ဟာအဲ့ဒီနေရာကိုပုံမှန်စီးချက်ညီညီ click လုပ်ပေးနေတယ် point တွေယူပေးနေတယ်ကြော်ညာရှင်တွေစိုးရိမ်တာကလည်းအဲ့ဒါပါပဲလူကတကယ် click လုပ်နေတာမဟုတ်ဘဲနဲ့ software ကိုတုံး click လုပ်ပြီးတော့ကြော်ညာကားတွေလိမ်ပြီးယူမှာကိုစိုးရိမ်ပါအဲ့ဒါအကြောင်းမို့လို့ကျွန်တော်တို့တွေကလည်းအခု click လုပ်နေတာဒီလူတယောက်ပါဒီ application ကိုတုံးနေတာဒီလူတယောက်ပါဆိုတာကိုပေါ်လွင်အောင်စူးစမ်းရခြင်းဖြစ်ပါတယ်အဲ့ဒါအကြောင်းကျွန်တော်တို့ကသတင်းတွေလုံးဝမဖတ်ဘဲနဲ့အပြင် point ဆိုတဲ့နေရာလေးကိုပဲထက်ခါထက်ခါနှိပ်ပြီးတော့ကြော်ညာကြည့်နေတာpoint တွေယူနေတာမျိုးအများတမ်းမလုပ်ရပါဘူးအဲ့ဒီနေရာလေးကတစ်ခါတလေမှပဲနှိပ်ရမယ့်နေရာလေးပါအဲ့ဒီနေရာကိုပဲအများတမ်းထက်ခါထက်ခါနှိပ်နေမယ်သတင်းတွေလုံးဝမဖတ်ဖြစ်ဘူးဆိုရင်တော့ auto click ကသုံးတာနဲ့တွားပြီးတော့တူနေလို့ပါအဲ့ဒါကြောင့်ကျွန်တော်တို့တွေကမတူတဲ့သတင်းတွေကိုနှိပ်မယ်တစ်ခါတလေဆိုရင်ဒီဘက်ကစစ်ပွဲသတင်းဆိုတဲ့ one news ကိုသွားမယ်အဲ့ဒီတွေကသတင်းတွေကိုဖတ်မယ်ကြော်ညာကြည့်မယ်Android phone ကလူတွေကရေဒီယိုဆိုတာလေးကိုလည်းနှိပ်ပြီးတော့ရေဒီယိုတွေနားထောင်ကြမယ်။အဲ့လိုမျိုးတနေရာနဲ့တနေရာမတူအောင်လှည့်ပတ်သွားလာနေတာကိုလူသားဆန်ဆန်သုံးတယ်လို့ခေါ်တာပါ။ဒီနေရာမှာမတူတဲ့သတင်းတွေကိုနှိပ်နှိပ်ပြီးကြော်ညာတွေကိုကြည့်ကြည့်နေမှာလူသားဆန်တယ်လို့ဆိုထားတဲ့အတွက်စိုးရိမ်နေတဲ့ကျွန်တော်တို့ clicker တယောက်ရဲ့ comment ကိုပြချင်ပါတနေ့တနေ့ point 200 300ရှာပေးနိုင်တဲ့သူတွေကသတင်းတွေထပ်မကိုစိုးရိမ်ကြပါအဲ့ဒီအတွက်ကတော့စိတ်မပူပါနဲ့သတင်းတွေအောက်ခြေကိုရောက်သွားတဲ့အခါကျရင်အပေါ်ကိုထပ်ပြီးတော့ပုတ်ဆွဲသွားလို့ရပါတယ်ပုတ်ဆွဲသွားလိုက်တဲ့အချိန်ကျရင်သတင်းတွေအများကြီးထပ်ပြီးတော့ပေါ်ပြီးတော့လာပါလိမ့်မယ်သတင်းတွေကအောင်းနေတယ်ဆိုပေမဲ့ကြော်ညာတက်နေသေးရတော့ပတ်စံရပါတယ်အကျိုးရှိစေပါတယ်အဲ့ဒီအတွက်ကြောင့်သတင်းတွေထပ်မကိုတော့စိတ်မပူပါနဲ့ဝုန်းနေဆိုတာကတော့ကျွန်တော်တို့ကသတင်းကို click လုပ်မယ်တက်လာတဲ့ကြော်ညာကိုကြည့်မယ်ကြော်ညာဆုံးသွားတဲ့အချိန်မှာနောက်ဆုံးမှပေါ်နေတဲ့ပို့ပြီးသိကျင်ပါတယ်ဆိုတဲ့ landmore တစ်ခါတလေကြတော့ install တစ်ခါတလေကြတော့ get တစ်ခါတလေကြတော့ play now စသည်ဖြင့်ခုနလုံးကကြည့်လိုက်တဲ့ကြော်ညာရဲ့နောက်ဆုံးပေါ်နေတဲ့အတခုကိုထပ်ပြီးတော့နှိပ်လိုက်တာကိုဝုန်းနေလို့ခေါ်တာပါဥပမာlandmore ဆိုတဲ့ဟာကိုနှိပ်လိုက်ရင်ခုနကကြော်ညာရှင်ရဲ့ website ကိုခေါ်သွားပါလိမ့်မယ်။အဲ့ဒီ website ကိုရောက်တဲ့အချိန်မှာကျွန်တော်တို့ကချက်ချင်းပိတ်ပြီးပြန်ထွက်လာတာမျိုးမလုပ်ရဘူး။သူ website ထဲမှာစက္ကန့်30တမိနစ်လောက်အချိန်ပေးပြီးနေမယ်။အ
အလားပြင်ပို့ပြီးတော့တေးချခြင်းနဲ့ဆိုရင်တော့သူ့ website တွေကနှိပ်လို့ရတဲ့အရာတစ်ခုခုကိုတစ်ချက်လောက်နှိပ်ထည့်လိုက်ပါအဲ့လိုနှိပ်လိုက်တယ်ဆိုရင်တော့ဝုံလိုက်တယ်ဆိုတာကျိန်းသိသွားပါပြီအဲ့ဒီအခါကျရင်ကျွန်တော်တို့ကတည်င်း application ဘက်ကိုပြန်လာပြီးတော့နောက်ဆုံးပေါ်နေတဲ့ကြော်ညာလေးကိုပိတ်လိုက်အောင်ပါပဲပိတ်လိုက်တယ်ဆိုရင်ကိုယ်လည်းတမတ်ရမယ်ဝုံနာကလည်းတစ်ခါဝုံပြီးသွားပါပြီ land more မဟုတ်ဘဲနဲ့ get to install တို့ play now တို့ဆိုတာတွေကြတော့ဒီကြော်ညာရှင်တွေကသူတို့ရဲ့ application ကိုကိုယ်ဖုန်းထဲမှာ install လုပ်စေခြင်းလို့ပါသူတို့ကိုဝုံမဲ့ဆိုရင်တော့သူတို့ရဲ့ application လေးတွေကို install လုပ်ရပါအဲ့လိုဆိုတော့ကို application တစ်ခုကို install လုပ်နေတဲ့အဆင့်တွေအတိုင်းပဲဆက်ပြီးရော install လုပ်လိုက်ပါ install လုပ်ပြီးတော့ရင်ဒီ application လေးကိုတစ်ချိန်တစ်ခါဖွင့်လိုက်ပါအဲ့လိုဖွင့်လိုက်တယ်ဆိုရင်တစ်ခါဝုံပြီးသွားပါပဲအရေးကြီးတာက install လုပ်ထားတဲ့ application ကိုချက်ချင်းပြန်ပြီးတော့ဖြတ်မပစ်မိဖို့ပါပဲကျွန်တော်တို့က install လုပ်ပြီးသား application ကိုကိုယ့်ဖုန်းထဲမှာအနည်းဆုံး2ရက်3ရက်တော့ဆက်ပြီးတော့ထားပေးရပါအဲ့လားမှာပဲကြော်ညာရှင်တွေစီကနေပတ်စံရမှာကျွန်တော်တို့ကတနေ့ကိုသတင်းတရားဖတ်မယ်ကြော်ညာတရားကြည့်မယ်ဆိုရင်ဘလောက်ရသလဲဆိုတော့အကျွေးမရှိရင်ပြန်အန်းနဲ့တကြားလုံးအဆင့်လောက်တော့ရပါတယ်အကယ်၍ကျွန်တော်တို့ကသတင်းဖတ်မယ်ကြော်ညာကြည့်မယ်ဝုံလဲဝုံမဲ့ဆိုရင်တော့နေကြာစီတထုပ်ဖို့လောက်ရပါတယ်အဲ့ဒါကြောင့်ကိုသုံးတဲ့အချိန်တိုင်းမှာမဝုံမဖြစ်ဝုံတင်ပါကိုကနှစ်ချိန်ပဲဝုံနိုင်သည်ထားအောင်သုံးချိန်ပဲဝုံနိုင်သည်ထားအောင်ဝုံပြအောင်တော့ဝုံသွားပါမယ်အထာကြကြဝုံနေဆိုတာကတော့ကျွန်တော်တို့ကကြော်ညာပေါ်ပြီးတိုင်းမဝုံဘူးကြော်ညာ၅ချိန်ပေါ်ပြီးတိုင်းမဝုံဘူးကြော်ညာ၁၀ချိန်ပေါ်ပြီးတိုင်းမဝုံဘူးသိတယ်မဟုတ်လားကိုကပုံသေးကားချက်ကြီးလုံနေရင်စီးချက်ညင်ကြီးလုံနေရင်လူသားမဆန်ဘူးအဲ့ဒီအတွက်ကြောင့်အထာလည်းမကြအဲ့ဒါကြောင့်ကိုကအထာကြကြဝုံဖို့ဆိုရင်ကြော်ညာ၁၂ခုကြီးလိုက်မယ်တစ်ခါဝုံလိုက်ပြီးသွားတဲ့အခါကျရင်နောက်ထပ်ကြော်ညာ15ခုထပ်ကြည့်လိုက်မယ်တစ်ခါဝုံလိုက်မယ်ပြီးသွားတဲ့အခါကျရင်နောက်ထပ်ကြော်ညာ18ခုထပ်ကြည့်လိုက်မယ်တစ်ခါဝုံလိုက်မယ်စသည်ဖြင့်ပုံသေးကားချက်စီးချက်ညီညီဝုံနေတာမျိုးမဟုတ်ပဲတစ်ချိန်နဲ့တစ်ချိန်အရေအတွက်မတူအောင်လှည့်ပတ်ပြီးတော့ဝုံနေတာမျိုးကိုအထာကြကြဝုံနေလို့ခေါ်တာပါအဲ့လိုအထာကြကြဝုံနေသူတွေကိုဝုံဆွေဝုံမျိုးလို့ခေါ်ပါတယ်ကျွန်တော်တို့တွေကဒီနေ့ဒီနေ့အလှငွေဘလောက်ရအောင်ရှာပေးနိုင်တယ်ဆိုတာကိုသိကြရင်တော့ menu icon လေးကိုနှိပ်ပြီးတော့ traffic ကိုရွေးလိုက်ရင်တွေ့ရပါလိမ့်မယ် traffic ထဲမှာ line လေးတွေရဲ့ထိပ်ဖြားကိုတစ်ခုချင်းစီလိုက်ထောက်ကြည့်လိုက်ရင်နေဆွဲရဲ့အဲ့ဒီနေ့မှာရခဲ့တဲ့အလှငွေတွေရဲ့ကိုတွဲလျက်ဖော်ပြထားတာကိုတွေ့ရပါလိမ့်မယ်တလားတလားဘလောက်ရသလဲဆိုတာနဲ့အဲ့ဒီရခဲ့တဲ့အလှငွေတွေဘယ်ရောက်သွားသလဲဆိုတာကိုသိကြရင်တော့Facebook ထဲက TD ပြည်သူထောက်ပို့ဆိုတဲ့ Facebook page ကိုတွက်ကြည့်ရမှာဖြစ်ပါတယ်ကျွန်တော်ਨੇ ဘော်ဒါဖြစ်ချင်တယ်ဆိုရင် Subscribe လုပ်ခဲ့ပေးပါထိုက်တန်တယ်လို့ထင်တယ်ဆိုရင်တော့ Like လေးတစ်ခုလောက်စွန့်ကြဲခဲ့ပါဒါပေမဲ့ Comment မှာတော့ညဉ့်ပပရိုင်းရိုင်းဆိုင်ဆိုင်တွေမရေးကြပါနဲ့မစွန့်ကြဲနေပါခွတ်တော်တက်မနှင်းကြပါနဲ့ကျေးဇူးတင်ပါတယ်